ပြောင်းဆုံးနေတဲ့ PDF ရဲဘော်အယောက်30နဲ့အဆက်အသွယ်ပြန်ရပြီလို့တည့်ရချောင်းမြို့နယ်ပြည်သူ့ကာကွယ်ရေး TYC PDF တပ်ဖွဲ့ဒေါမင်းစစ်စင်ရေးတာဝန်ရှိသူတွေကပြောပါတယ်။ထိုင်းနယ်ဆက်ကိုလက်နက်ခင်းရင်တေဖို့ KNU တပ်မ4နဲ့မြေခန့်တပ်ရင်တပ်ဖွဲ့တွေကကူညီပေးမှုနဲ့နယ်ဆက်ကိုခရီးထွက်သွားချိန်လဝက်နေပါကြအဆက်တွေပြတ်တော့သွားခဲ့ရာကနေမိခင်တည့်ရင်နဲ့အဆက်တွေပြန်လဲရရှိပြီလို့ဒေါမေစစ်စင်ရေးအဖွဲ့ကဖေဖော်ဝါရီလ12ရက်နေ့မှာထုတ်ပြန်ထားပါတယ်။အရင်ကလည်းလက်နက်ခဲယမ်းတည်ယူဖို့မကြာခဏသွားခဲ့ကြပေမဲ့အခုလိုအဆက်တွေပြတ်တော့သွားတာမျိုးတစ်ခါမှမရှိခဲ့ဘူးလို့တာဝန်ရှိသူတွေကပြောပါတယ်။အဆက်တွေမရတဲ့အချိန်ကာလအတွင်းခရီးတွားရဲဘော်တွေကို KNU တပ်မလေးကလိန်လေခေါ်ဆောင်တွားပြီးပြန်ပေးဆွဲထားတဲ့သဖွဲ့အင်တာနက်လူမှုကွန်ရက်စာမျက်နှာတွေမှာဇန်နဝါရီလ28ရက်နေ့ကရေးတာဖော်ပြမှုတွေရှိခဲ့ပါတယ်။လူမှုကွန်ရက်စာမျက်နှာတွေနဲ့မီဒီယာတွေပေါ်မှာတည်င်းပြန့်နှံ့နေတဲ့ဒေါမေစစ်စင်ရဲ့အဖွဲ့ TYC PDF ရဲ့ခရီးတွားရဲဘော်တွေပျောက်ဆုံးနေတဲ့တည်င်းတွေကြောင့်မိခင်တရင်မိဘပီကျူတွေနဲ့တုံလန်ရင်လှုပ်ဖို့ကင်ဖက်တွေကစိုးရိမ်ပူပန်ခဲ့ကြတယ်လို့လည်းဆိုပါတယ်။အခုခါမှာတော့ရဲဘော်တွေအနေနဲ့ဘေးကင်းလုံခြုံတဲ့နေရာအတီးတီးကိုရောက်ရှိနေပြီဖြစ်ကြောင်းမိခင်တရင်ကိုတည်င်းပေးပို့လာပြီလို့တာဝန်ရှိသူတွေကပြောပါတယ်။